ရွေးကောက်ပွဲမှာဝင်ပြိုင်မဲ့ကိုယ်စားလှယ်လောက်အမည်စရင်းကိုဩဂတ်လဆက်မှအတည်ပြုထုတ်ပြန်နိုင်မယ်လို့အတိုက်ခံနိုင်ငံရေးပါတီတွေကပြောပါတယ်ဒီသတင်းကိုတော့ဇေယချမ်းအေးပေးပို့ထားပါတယ်ရှင်ရွေးကောက်ပွဲမှာဝင်ပြိုင်မဲ့နိုင်ငံရေးပါတီဒီဒီကကိုယ်စားလှယ်လောက်စရင်းကိုဇူလိုင်20ရက်နေ့ကနေဩဂတ်9ရက်နေ့အတွင်းတင်သွင်းမှုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကတတ်မှတ်ထားတာပါ အတိုက်ခံပြီးခံပြုပါတီကကိုယ်စားလှယ်လောင်းရွေးချယ်တာကိုနောက်ဆုံးအစီအစဉ်နေပြီးဩဂတ်လဆက်မှာအတည်ပြုထုတ်ပြန်နိုင်မယ်လို့ဆိုပါတယ်ပြည်ခံပြုပါတီဟာတနင်္ဂနွေနေ့အတိုင်းအတာနဲ့ရွေးကောက်ပွဲဝင်မှာဖြစ်ပေမဲ့တိုင်းရင်းသားဒေသတွေမှာတော့တိုင်းရင်းသားပါတီတွေကိုဦးစားပေးမယ်လို့ဆိုပါတယ်ဟိုဒီကတော့ရှေ့ဒါပထမပတ်လောက်တည်းမှာဖြစ်နေတယ်တပီတို့နိုင်တာပါဒါပေမဲ့တချို့နေရာတွ
ပေါ်ပါပြီးတော့ဟိုဘယ်လိုပြောမလဲလိုအပ်ချက်ရှိပြီမဲ့အများစုကတော့ဖိတ်ကြိုက်ဖြစ်ပါတယ်အတိုက်ခံပါတီတစ်ခုဖြစ်တဲ့ပြည်သူ့စစ်ဆောင်ပါတီကရန်ကုန်တိုင်းမှာကိုယ်တိုင်လောင်း100ကျော်ဝင်ရောက်ရှင်ပြန်သွားဖို့ရှိနေပြီးအမျိုးသမီးကိုယ်တိုင်လောင်း300ခန့်လုံးပါဝင်မယ်လို့ဆိုပါတယ်ရန်ကုန်တိုင်းစီးရင်အရမြို့နယ်45မြို့နယ်မှာ35မြို့နယ်ဝင်ရောက်ရှင်ပြိုင်မယ်လို့ဆိုပါတယ်။တနိုင်ငံလုံးတိုင်းတာနယ်ကတော့ကိုယ်စလေလောင်း250ဝန်းကျင်ဝင်ရောက်ရှင်ပြိုင်မယ်လို့ဆိုပါတယ်။ကိုယ်စလေလောင်းစီးရင်အတိအကျကိုတော့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကအတည်ပြုပြီးမှပါတီကထုတ်ပြန်မယ်လို့ဆိုပါတယ်။ပါတီရဲ့ဟောက်ခံစာနဲ့ပြည်ပြီးကိုယ်စလေတအူးချင်းစီကခရံရုံးမှာတင်ပြီးတော့မှတင်ပြီးပြီဆိုတော့မှယူအီစီကထုတ်ပြန်မှပဲကျမတို့ကထုတ်ပြန်တော့မယ်။ခရီးကောကကျမတို့ကစာပေးလေးကောက်မယ်ကောက်ပြီးပြည်သူပူးပေါင်းပါဝင်တဲ့ရွေးကောက်ပွဲကလေးကိုဖြစ်အောင်လုပ်မယ်အဲစောင်ပုတ်တွေပိုင်းလည်းအစင်းနှင်းဖြစ်ပြီးဒါပေမဲ့လည်းမပြောသေးဘူး88မျိုးဆက်ကိုအားပြုထားတဲ့ပြည်သူပါတီကလည်းတနင်္ဂနွေလုံးအတိုင်းအတာနဲ့ကိုယ်စားလှယ်လောင်းတရားကျော်ဝင်ရောက်ရှင်ပြန်သွားဖို့ပြင်ဆင်နေပါတယ်စီးရင်တိကျကိုတော့အများဆုံးထုတ်ပြန်နိုင်မှုပြင်ဆင်နေတယ်လို့ဆိုပါတယ်ပြည်သူပါတီကတိုင်းဒေသကြီးတွေမှာအဓိကထားရွေးကောက်ပွဲဝင်သွားမှာဖြစ်ပြီးတိုင်းသားဒေသတွေမှာတော့အနည်းငယ်ပဲဝင်ပြိုင်မှာပါကို COA ကြီးရဲ့နေရာလောက်မှာပဲဝင်တာပေါ့ပြည်နယ်တွေကကိုယ့်ရဲ့အဓိကဟိုအဓိကထားပြီးပြိုင်တဲ့နေရာမဟုတ်ဘူးသို့တော့ပြည်နယ်လည်းပါပါတယ်ပြည်နယ်တွေမှာတော့ကိုယ့်ပါတီရုံးနေရှိရဲ့အတွက်ဒါကျွန်တော်တို့ဒီကိုယ့်ပါတီရှိနေရဆိုတော့ကိုကျွန်တော်တို့ကပြည်စည်းရုံးကြီးအနေနဲ့ပေါ့ဗျာပြတဲ့အနေနဲ့ပြည်နယ်တွေမှာတော့ကျွန်တော်ရွေးကောက်ပွဲဝင်တယ်သို့တော့ကျွန်တော်တို့ရဲ့အဓိကအာယုံဆိုင်မှုကနိုင်ဒီသာကြီးပါပေါ့နော်အနာရပါတီအနေနဲ့ကတော့ဇူလိုင်27ရက်နေ့ညနေပိုင်းမှာရွေးကောက်ပွဲဝင်မဲ့ကုသလေလောင်းစင်းကိုအတည်ပြုထုတ်ပြန်မှာပါနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့သမ္မတတို့ဝင်ရောက်ရှင်ပြန်မဲ့မဲဆန္ဒနယ်တွေကိုလည်းအတည်ပြုထုတ်ပြန်သွားဖို့ရှိနေပါတယ်ကျွန်တော်ကဇေယျချမ်းကြီးပါ